အားလုံးမင်္ဂလာပါ MAC AutoCAD Page မှာကြိုဆိုပါတယ်ကျွန်တော်တို့ MAC AutoCAD Page ကို2023အောက်တိုဘာလောက်ကစပြီးတော့ Base ထောင်ဖြစ်တယ်ပေါ့အဲ့ဒီနောက်ပိုင်းကျွန်တော်ဒီနေ့2019အထိ AutoCAD နဲ့သိသမျှပတ်သက်သမျှ Sharing နဲ့အကုန်လုံးကို Post ရေးတင်တယ်တစ်ခါရောက်လဲဗီဒီယိုလေးနဲ့ Training သဘောမျိုးပေါ့ပြန်ပြီးတော့ပြောပြပေးမယ်နှစ်တွေမှာတော့ AutoCAD နဲ့ပတ်သက်ပြီးတော့ training course တွေက level နှစ်ခုလောက်ပဲရှိတယ်ပြန်ဆိုလို့ကျွန်တော် AutoCAD Basics AutoCAD Advanced ပေါ့ AutoCAD Basics မှာတော့ AutoCAD 2D isometric 3D အခြေခံပေါ့သင်တယ် AutoCAD Advanced course မှာတော့ AutoCAD 3D modeling နဲ့ rendering ပိုင်းသွားတယ်ပေါ့ဒါပေမဲ့ AutoCAD Basics ပြီးသွားပြီဆိုလို့ရှိရင်သူကြီးမတက်တာပဲဖြစ်ဖြစ်တက်တာဖြစ်ဖြစ်တကယ်တမ်းအလုပ်ခွင်မှာ draft နဲ့လုပ်လို့ရှိရင်တော်တော်များများကဘာမှသိပြီးတော့မသိကြဘူးဆိုလိုချင်တာက AutoCAD basic step တုန်းကတော့ block တွေ reference အနေနဲ့ရင်းနှီးရဆိုပေမဲ့တကယ်လောက်ခွင့်ရောက်တဲ့အခါမှာ block တွေ reference တွေကကျွန်တော်တို့ basic level မှာတည်သလောက်အဆင်မပြေတာမျိုးတွေအခက်အခဲဖြစ်တာမျိုးတွေအများကြီးကျွန်တော်တို့ကြုံနေရပေါ့၄ရောက်ပိုင်းမှာတော်တော်များများလူချို့အားနေကြတယ် model မှာဆွဲနိုင်ပေမဲ့၄ရောက်ပတ်ပိုင်းကြလို့ရှိရင်တိတ်ပြီးတော့ဟို၃ဒင်းတက်သလောက်တိတ်မသုံးသင့်စရာဘူးပေါ့ draft နဲ့လုပ်မှဆိုလို့ရှိရင်ကျွန်တော်တို့တည်ခဲ့တဲ့ basic level နဲ့ကကြတော့တိတ်ပြီးတော့မလုံလောက်ဘူးပေါ့ဗျာDraft လာရောင်းနေတဲ့ရက်တီမှာတလို့ရှိရင် AutoCAD ကိုplan ပုံကဘယ်ဟာဆဆွဲရမလဲ layer တွေကဘယ်လောက်အရေးကြီးလဲ layer 2စီကျွန်တော်ဘယ်လိုသုံးမလဲ layer modify ကိုကျွန်တော်ဘယ်လိုမျိုးအများအကန်ဆုံးဖြစ်အောင်လုပ်မလဲ scale ဘယ်လို change ရမလဲ scale guide ဘယ်လိုထုတ်မလဲပေါ့အဲ့မှာကျွန်တော်နားလည်ရမယ့် HR ရဲ့အကြောင်းကိုတိမှပို့ပြီးတော့အဆင်ပြေလိမ့်မယ်ဗျပထမနံပါတ်1စတင်ရမှာက AutoCAD ရဲ့ file type တွေအကြောင်း file မျိုးစားဘယ်လိုမျိုးရှိလဲဘယ်လိုနေရာမှာကျွန်တော်ဘယ်မျိုးစား type တွေသုံးမလဲနောက်တစ်ခုက unit တွေအကြောင်းနောက်တစ်ခုကတော့ layer တွေအကြောင်း layer ရေကျွန်တော်ဘယ်လိုခွဲမလဲ layer တစ်ခုမှာ property တွေဘာတွေညာရှိနိုင်လဲ layer ကိုကျွန်တော်ဘယ်လိုမျိုးပြင်ပြင်သုံးမလဲ layer တွေခွဲဆွဲတဲ့အကြောင်း task နဲ့ပတ်သက်တဲ့အကြောင်းတွေပါမယ် dimension တွေပါတယ်အဲ့တော့နောက်တစ်ခုအရေးကြီးတာက project ထဲမှာမဖြစ်မနေသုံးရမယ် block တွေဥပမာပုံမှန်တိုင်း block ဖွဲ့တယ် dynamic block သုံးတယ် attribute block တွေကျွန်တော်ထည့်ပြီးသုံးတဲ့မျိုးပေါ့ dynamic block ဆိုတာအရွယ်စားရောအမျိုးအစားပြောင်းလဲလို့ရတဲ့ block တွေပေါ့နောက်တစ်ခုက data တွေပါတဲ့ attribute block တွေလည်းကျွန်တော်တို့က project မှာဖွဲ့ပြီးတော့သုံးပေးရတာမျိုးရှိတယ်။ထပ်ပြီးတော့တခြားလေးလာမှာ HRF ကြီးအကြောင်း image ပို့မှာဆိုလို့ရှိရင်လည်း e-transmit ဆိုပြီးတော့ပို့ပေးလို့ရတယ်ပေါ့ AutoCAD ကိုကျွန်တော်တို့ကပုံဆွဲတာမျိုးမဟုတ်ဘဲနဲ့ကျောင်းညင်းရှင်တွေတုံ့တက်သွားအောင်လို့ဒီ course မှာအများကြီးကျွန်တော်ထည့်ပေးရပါတယ်။ဒီ course ကိုကျွန်တော်စပြီးတော့သင်တန်းမှာစတင်တဲ့အခါမှာ Yammer လူတွေကတော့သိပြီးတော့ group တွေမရှိပေမဲ့ Never ကလူတွေကတော့ online training လေး class လောက်လုပ်ပြီးအဆင်ပြေမလားဆိုပြီးတော့ပြောကြရလည်းရှိပါတယ်။ကျွန်တော်လည်းကိစ္စရည်များနေရာနဲ့မလို့ဖြစ်မလို့ဖြစ်နေဒီ2019ပြီးတော့ကျွန်တော်တို့ online training စပြီးတော့စဖြစ်ဖွဲ့ဖြစ်ပါတယ်ပေါ့အဲ့တော့ကျွန်တော်တို့စီမှာ online class တက်တာဖြစ်ဖြစ်မတက်ဘူးဖြစ်ဖြစ် page မှာလာပြီးတော့အခက်အခဲရှိတာတွေလည်းမေးလို့ရပါတယ်ပြန်ပြီးတော့ဖြေကြားထားပေးပါမယ်နောက်ပိုင်းကျွန်တော်2019 6လပိုင်းလောက်မှာစပြီးတော့ AutoCAD နဲ့ပတ်သက်တဲ့နည်းပညာ review တွေ sharing တွေ AutoCAD နဲ့ပတ်သက်တဲ့အကြောင်းအရာတွေပူးပြီးတဲ့အားလုံးနဲ့ဒီ MAUC page လေးနဲ့ပြီးတော့ဝင်ပြသွားလို့ရှိပါတယ်ကျွန်တော်ရဲ့အရန်ကြာနေပြီဖြစ်တဲ့ MAUC application mobile app ပါပဲအဓိကတော့ဒီရှေ့နှစ်လသုံးလအတိုင်းမှာဖြစ်ဖြစ်ပေါ့ဒီနိုင်အောင်တော့စူးစမ်းနေပါတယ်ဒါဆိုရင်ကျွန်တော်နောက်ပြီးတွေမှာပြန်ပြီးပြေးကြတာပေါ့